ဗကန်ကီးဘုတ်ပေါ့နော်အသုံးပြုရလူညီနဲ့ကျွန်တော်တို့ကျွန်တော်တို့ကီးဘုတ်မှာပေါ့နော်ဆက်ရှိုးကဆက်လောက်သေးလို့ကျွန်တော်တို့ကြီးအောင်လုံးမရတော့ကျွန်တော်တို့လာပြောရနော်အဲ့ကျွန်တော်ပြပေးမယ်နော်ကျွန်တော်တို့ကီးဘုတ်မှာတော့လုံးလို့မရဘူးဒါပေမဲ့ကျွန်တော်တို့ဖုန်းထဲမှာပဲသွားလုံးလို့ရတယ်နော်ကျွန်တော်ဒါတော့ဖုန်းတိုင်းမှာပါတယ်ကျွန်တော်ဒီတဲ့ကိုတစ်ချက်ဝင်သွားမယ်ပြီးပြီဆိုရင်တော့ကျွန်တော်ဒီနေရာမှာဖောက်ဆိုတာရှိမယ်နော်ဒါကကျွန်တော်ဖုန်းတိုင်းမှာပါတယ်ဒီထဲမှာကျွန်တော်တို့ဖောက်အကြည့်သေးချိန်ပေးရမယ်ဒါကိုယ့်ရဲ့ဖုန်းပေါ့နော်ကျွန်တော်တို့တစ်ခုစီးတီထားမှာဒီမှာ share ရင်တော့ကျွန်တော်တို့ဒီ phone setting นี่အကုန်လုံးစလုံးเนี่ยကြီးသွားမယ်เนาะကျွန်တော်တို့ဒီ keyboard တစ်ခုတည်းမဟုတ်ဘူးစလုံးเนี่ยအကုန်ကြီးသွားမယ်အဲ့ဒါတစ်ခုစီးတီထားမယ်เนาะ Okay ကျွန်တော်တို့ဒီမှာကြီးသွားချိန်ပြီးတော့ကျွန်တော်ဒီမှာစမ်းကြည့်မယ်เนาะ Okay ဒါဆိုရင်တော့ကျွန်တော်တို့တွေ့တဲ့အချိန်ပဲကျွန်တော်တို့ဒီ keyboard မှာเนาะစလုံးนี่ကစိုးစိုးရတဲ့ဆန်ကျွန်တော်တို့ဒါကြီးသွားပြီပေါ့เนาะ Okay ခုနီးလက်နဲ့ဒါသုံးပြလို့ရတယ်เนาะတကယ်လို့မကြိုက်ဘူးပုံမှန်တိုင်းပြန်သုံးပြခြင်းလည်းဆိုရင်เนาะကျွန်တော်တို့အနေနဲ့ဒီဆိုတော့တစ်ခုပြန်ဝင်ပြီးရင်ဖောက်စုကိုပြန်သွားပြီးတော့ကျွန်တော်တို့ဒီမှာเนาะဆလုံးအကြီးသေးကိုကျွန်တော်တို့ဒီမှာပုံမှန်လဲလက်အကွက်ကိုကျတဲ့ပုံစံချိန်ပြီးတော့ဒါပြန်ပြီးတော့ဒါအသုံးပြုလို့ရမှာဖြစ်ပါတယ်ဗျဒါကိုယ့်ရဲ့စိတ်ကြိုက်ပဲသုံးလို့ရပါတယ် Okay ဒီလောက်ဆိုရင်တော့ကျွန်တော်တို့ဒီဒါပကံကီးဘုတ်ကိုဆလုံးအကြီးသေးကိုကျတဲ့ပုံစံပြောင်းပြီးသုံးပြုရနေကိုအလုံးမဲ့နားလဲသွားမယ်လို့ကျွန်တော်ထင်ပါတယ်ဗျokay မိတ်ဆွေညီငယ်လေးကျွန်တော်တို့နောက်တစ်ခုခုပေါ့နော်ဖုန်းနဲ့ပတ်သက်ပြီးသိချင်တာလေးရှင်အဲကျွန်တော်ဒီ comment အောက်မှာရေးခဲ့လို့ရပါတယ်ဗျ okay အားလုံးပဲအဆင်ပြေကြပါသေးဗျ